ဒါဆိုရင်အဓိကပြောသွားတဲ့အချက်ကစကားလုံးလေးလုံးမယ်ရှိပါတယ် enough လုံလောက်တော့ to ဖြစ်လွန်တာအဲ့တော့ enough ကို adjective အနေနဲ့သုံးမယ်ဆိုရင်လုံလောက်တော့တကြလုံလောက်တော့စာလုံလောက်တော့ရေဒါဆိုရင် enough ကအနောက်က noun လိုက်ပေးရတာတစ်ချက်တကယ်လို့ enough ကိုကျွန်တော်တို့က adjective နဲ့တွဲမယ်ဆိုရင်ဒီကောင်ရဲ့ function ကသူ့ရဲ့လုံဆောင်ချက် adverb ဖြစ်သွားတဲ့အတွက် adjective plus enough ဖြစ်သွားမယ် she isn't tall enough သူဟာအရက်ရှိသေးတယ်လို့မရှိဘူးအဲ့တော့ enough ကဏ္ဍပြီးနောက်တစ်ခုကတော့ to 2ဆိုတဲ့ကဏ္ဍဖြစ်ပါတယ် to ကတော့လိုအပ်တာထက်ကိုပိုလွန်သွားတယ်လွန်ကဲသွားတဲ့အခါမှာသုံးတာဖြစ်ပါတယ် to plus adjective ဖြစ်လွန်တာပေါ့နော်ဒါဆိုရင်ဒီစကားလုံးလေးနှလုံးနဲ့တိစောက်ထားတဲ့ conversation လေးတွေကို practice လုပ်ကြရအောင် A ကပြောပါတယ် Do you like the shirt that I gave to you? Do you like the shirt? ဒီ shirt အင်ကြီးကိုကြိုက်လား That I gave to you ငါမင်းကိုပေးလိုက်တဲ့ shirt အင်ကြီးကိုမင်းကြိုက်သလား Well စကားပြောတဲ့အခါမှာ Are you like that? Well It's too small for me. ငါအတွက်ဒီ shirt အင်ကြီးကဘာဖြစ်လဲဆို too small သေလွန်တယ် Oh I thought that. Oh ငါထင်တာကတော့ your size is a small size. မင်းရဲ့ size ကတော့ small size ပဲဖြစ်လိမ့်မယ်လို့ပြောလိုက်တာဖြစ်ပါတယ်။ Small size ဖြစ်မယ်လို့ငါကထင်ခဲ့တာလို့ပြောလိုက်တာပါ။ဒါဆိုလို့ရှိရင် too small သေလွန်လို့ဒီနေရာမှာဝင်လို့မရဘူးဆိုတဲ့အဓိပ္ပာယ်ဖြစ်တယ်။ Too ရဲ့နောက်က small ဆိုတဲ့ adjective ကိုထည့်ထားတာဖြစ်တယ်။ဒါဆိုတစ်ခါတော့ပြောကြည့်မယ်။ Do you like the shirt that I gave to you? မင်းငါပေးလိုက်တဲ့ shirt အင်ကြီးကိုကြိုက်သလား? Well စကားပြောတဲ့အခါမှာကအယူလိုက်တယ်ဘာလဲဆိုတော့ဆိုကျွန်တော် well ကိုသုံးတယ် well it's too smart for me ငါအတွက်ကတော့သင်းလို့နေ oh I thought that ငါထင်ခဲ့တာက your size is a small size မင်းရဲ့ size က size အသေးလို့ငါထင်ခဲ့တာဒါကြောင့်မလို့ငါကဒီ shiny အသေးလေးဝယ်လာတာဆိုတဲ့သဘောဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တစ်ခါတော့ပြန်ပြီး practice လုပ်ကြည့်အောင် do you like the shirt that I gave to you well it's too smart for meOh, I thought that your size is a small size. Okay, one more time, please. Do you like the shirt that I gave to you? Well, it's too small for me. Oh, I thought that. ညမတန်မတ်ခါလောက်ပိုင်းကြည့်မယ်နော် I thought that your size is a small size. Okay, one more time, please. Do you like the shirt that I gave to you? Well, it's too small for me. Oh, I thought that your size is a small size. It.Now let's move on to another conversation. Conversation 2. Ea ပြောလိုက်တယ်. Ea ဘာပြောလိုက်လဲဆိုတော့ right. Your phone is too old. Too old. Laura တက်ကိုပိုကဲသွားပြီ.လွန်သွားပြီ.အဲ့ဒီခါမှာဘာကိုသုံးလဲဆိုတော့ too ကိုသုံး. Too old. How long နေပြီ?ကြည့်မကောင်းတော့ဘူး. Your phone is too old. မင်းရဲ့ phone အရင်ကို how long နေပြီ? Why didn't you buy a new one? မင်းဘာလို့အစ်စ်မဝယ်သေးတာလဲ?မင်းအစ်စ်ဝယ်ဖို့လိုအပ်နေပြီလေ. Why didn't you buy? Tomorrow is spoken English. စကားပြောဖြစ်တဲ့အတွက်ဒီနေ့မှာ did not ကို why did not you buy လို့အသံပြထပ်ပေးနေ. Why didn't you buy? Didn't. Didn't. Dot dot ta. Didn't.Why didn't you buy a new one? ဘာဖြစ်လို့အစ်စ်မဝယ်တာလဲလို့မေးလိုက်တယ်။အဲ့တော့ B ကပြန်ဖြေတယ်။ I haven't got enough money to buy a new one. I haven't got. ကျွန်တော်မှမရှိဘူး။ဘာမရှိတာလဲ? Enough money. လုံလောက်တဲ့ပတ်စံ။ဒီဖုန်းကိုဝယ်လောက်ဖို့လုံလောက်သောပတ်စံ။ဒီနေရာမှာ enough ကလုံလောက်သောဆိုရယ် adjective ဖြစ်ပြီးတော့ money က noun ဖြစ်တဲ့အတွက်ဒီနေရာမှာ enough ကနောက်က noun ကိုလိုက်ထားတယ်။ enough က adjective, adjective plusNow, လုံလောက်သောပတ်စံမရှိဘူး။ဘာလို့ဖို့လဲ?ဖို့ရဆို to နဲ့ဆက်ထားတယ်. To buy new one. အစ်စ်တလုံးဝယ်ဖို့အတွက်ကမှလုံလောက်တဲ့ပတ်စံမရှိဘူး။ဒါဆို A ကပြောတယ် I can lend some money. အပကနေမျိုး your is ကိုချေးပေးနိုင်တယ်။ကိုယ့်ရဲ့ပတ်စံကို your is ကိုချေးပေးတာကိုကျွန်တော်တို့ဒီမှာ lend လို့သုံးရမယ်။ I can lend some money ကပတ်စံအချို့ချေးပေးလို့ရတယ်နော်လို့ပြောလိုက်တာ။ဒါဆိုရင်ဒါလေးကိုဖြည်းဖြည်းမှန်မှန်လေးကျွန်တော်တို့ပြန်ပြီးတော့ practice လုပ်ကြည့်ရအောင်။ Your phone is too old.Why didn't you buy a new one? I haven't got enough money to buy a new one. I can lend some money. Okay, one more time, please. Your phone is too old. Why didn't you buy a new one? I haven't got enough money to buy a new one. I can lend some money. Okay, this is the last time. Spoken English ဖြစ်တဲ့အတွက်ရှားတော့အတွက်ရှောင်း conversation လေးကိုတစ်ခါတော့ထပ်ပြီးပြောကြည့်ပါဦးမယ်. Your phone is too old. Why didn't you buy a new one?I haven't got enough money to buy a new one. I can lend some money. Kids? So now here.